tower am ye dan phit di do yang song che pian chat ta de shwe nan do a kan na song la ya dui ne hong song ti lan myo chi lai de dui chwe do mye ta dui ne lan ge la do do ye shwe nan do အဓိကတော့အဲ့ဒါကတော့ကျွန်တော်ဟိုခြွေထူးကြီးတော့ဖြည့်ရှင်းစရာမလိုပါဘူးဘာလို့ဆိုတော့ဒါကဟိုတခြင်းပုံစံအရာမှလည်းဒါကကျွန်တော်အနုပညာသမားတယောက်အနေနဲ့ကျွန်တော်ဖန်တီးခြင်းနဲ့ပုံစံပေါ့နော်ဟိုငကိုတွေကလည်းဒီပုထုဇဉ်တခြင်းကိုဟိုပို့ပြီးတော့ဒီလူတွေရဲ့ဘဝဖြစ်တည်မှုအနေအမြင့်အတအကြအဲ့လိုပုံစံမျိုးနဲ့ဖန်တီးကြမလားဆိုပြီးတစ်ခေါက်လဲကျွန်တော်စဉ်းစားထားသေးပါတယ်ဒါပေမဲ့ကျွန်တော်ကအခုတကယ်စရိုက်ဖြစ်တယ်ဆိုတဲ့အချိန်မှာကျွန်တော်စိတ်ထဲမှာရှိနေတဲ့ feeling ပေါ့ feeling ကကြတော့အဲ့လိုမျိုးပုံစံလေးနဲ့ one shot လေးနဲ့အဲ့လိုမျိုးအမျိုးသမီးအစိုးရတွေဒါကလည်းကျွန်တော်တို့ကပုထုဇဉ်လူသားပေါ့နော်တယောက်ပြီးတယောက်ပြောင်းလဲသွားတယ်ဆိုတော့ပုံစံမျိုးလေးကိုလည်းပြကျင်တာပါတယ်အဲ့ဒါတခြင်းကိုအခေါက်ခေါက်အကကနားထောင်ပြီးတော့ကျွန်တော်အဲ့ idea လေးကိုဖြက်ခနဲ့ရလိုက်တယ်ပေါ့နော်ဖြက်ခနဲ့ရလိုက်တဲ့အချိန်ကျမှကျွန်တော်မတ်တင်ဆောင်မောင်လည်းပြောပြတော့ तू ကလည်းသဘောကျတယ်လူတွေလည်းစုပေးမယ်ဆိုပြီး तू ကပြောတော့ကျွန်တော်အောက်လိုင်းနေဆွဲလိုက်တယ်ပေါ့နော်ဆွဲလိုက်တဲ့အချိန်မှာကျွန်တော်ကဒီ28ရောက်လုံးကိုကျွန်တော်ကဘသူ့ကိုဘယ်နေရာဘယ်နေရာဆိုပြီးတော့ဒီလို graph g နဲ့အောက်လိုင်းဆွဲလိုက်တယ်ဆွဲလိုက်ပြီးဘယ်နေရာဘယ်အပိုက်ကနေဘယ်အပိုက်ထိဆိုရင်တော့ကျွန်တော်ဘလို short style မျိုးနဲ့သွားမယ်ဘယ်အပိုက်ကနေဘလို့မျိုးဆိုရင်တော့ကျွန်တော်ဘလို short style မျိုးနဲ့သွားမယ်ဆိုပြီးတော့ planning လုပ်လိုက်တယ်လုပ်လိုက်ပြီးတော့ကျွန်တော်တို့location နဲ့သွားကြည့်ကြတယ် location နဲ့သွားကြည့်ပြီးဟောဒီကတော့ indoor မှာရိုက်မယ်ပြီးရင်ဘယ်အခန်းမှာရိုက်မယ်ပြီးရင် outdoor ထွက်မယ်ပြီးရင်ခေါင်းမိုးဝတ်တက်မယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးလုပ်တဲ့အချိန်မှာကျွန်တော်ခေါင်းမိုးဝတ်တက်တဲ့အချိန်မှာကောင်းကင်ကြီးကလည်းကျွန်တော်သွားကြည့်ရဲ့ရက်မှာအရင်လှပနေတော့ကျွန်တော်ဟောခေါင်းမိုးပေါ်မှာဆိုရင်ကျွန်တော်ဒီလို blue short style လုပ်မယ်ဆိုအဲ့လိုမျိုးစဉ်းစားမိရပါတော့စဉ်းစားမိပြီးကျွန်တော်အိမ်ပြန်ရောက်တာနဲ့ဟိုကျွန်တော်ကဟိုကိုကိုတိုင်ကိုကကိုအနုပညာဖန်သေးရင်တာ director ပေါ့နော်ဒါပေမဲ့တခြားလူတွေရဲ့ရဲ့အနုပညာတွေကိုကြည့်ရတော့မယ်ဆိုရင်ပရိသတ်ဖြစ်နေကိုကိုရန်လည်းဟိုဖန်ကောင်းတယောက်ပေါ့နော်ပရိသတ်ကောင်းတယောက်ဖြစ်တဲ့အတွက်ဟိုကောင်းထဲမှာပေါ်လာတယ်ဟာဒီလိုဒီလို short တွေဆိုရင်ဘယ်လိုမျိုးတွေနဲ့များတွားတူမလဲဆိုပြီးစဉ်းစားလိုက်တဲ့အချိန်မှာဟိုအခုလူတွေတချို့ comment ပေးကြတယ်ပေါ့နော်ဒီ Maroon 5 Girls Like You MV ရဲ့ဒီ short style ပေါ့လေဒီလိုအစိုးရတွေအဝိုင်းပတ်ပြီးရိုက်တဲ့ပုံစံမျိုး short style တူတာတွားတူနေတာကိုကျွန်တော်တတိထားမိရယ်ဟိုအဲ့ကျွန်တော်တို့အကုန်လုံး planning ချပြီးမှကျွန်တော်လည်းခေါင်းထဲမှာဘယ်ဟာရနဲ့များတူမလဲဆိုပြီးစဉ်းစားမိွားတော့အဲ့ဒါရေထွက်လာပေါ့နော်အဲ့အပြင်ကျွန်တော်ခေါင်းထဲမှာကျတော့အဲ့အချိန်တော့အဲ့တခုတည်းရောက်လာမှာကျွန်တော်အဲ့ပတ်ပြီးရိုက်တဲ့ဟာကကျွန်တဲ့ဟို movement လေးပေါ့နော်ဒီလိုအဲ့ဆိုတော့အရှိပိုင်းမှာရိုက်တဲ့ movement တွေကတော့ဟိုတိတ်တူနိုင်ခြင်းမရှိဘူးဒါပေမဲ့အနောက်ဆုံးဟာကတော့ဟိုဘာလို့လဲဆိုတော့ဒါ Maroon 5ရဲ့ဟို signature movement ကြီးလို့လည်းဖြစ်သွားတယ်သူကတပုံလုံးအဲ့လိုမျိုးပတ်ပြီးရိုက်ထားတဲ့အတွက်အဲ့လိုမျိုးတူတယ်ဒါပေမဲ့ကျွန်တော်ခေါင်းထဲမှာအဲ့အပုပ်အပြင်တခြားရောက်လာတာဟိုကျွန်တော်တို့ generation တွေပဲမှီမဲ့တခြင်းတွေပေါ့နော်ဟိုမြန်မာပြည်ပေါ့ဟိုပြောမယ်ဆိုဒီလိုပတ်ပြီးရိုက်တာကနိုင်ငံခြားမှာဆိုအများကြီးပဲဟိုဒါပေမဲ့မြန်မာပြည်ထဲမှာတော့မှဒီကိုကြားပေါ့ဒီဘစ်ဘက်ရဲ့ဥအောင်ကိုလည်းရိုက်ထားတယ်နားလဲပါတခြင်းပေါ့နော်အဲ့ဒါဆိုဂျေမီနဲ့မက်ဒဇင်နဲ့မက်ဒဇင်နဲ့ဂျေမီနဲ့ဆိုရင်သူတို့လည်းအဲ့လိုမျိုးအခန်းထဲမှာပတ်ပြီးရိုက်တယ်ပြီးရင်နောက်တစ်ခုဟိုကိုဆိုင်ဆိုင်ခမ်းလိုင်းကိုအာဇာနီကိုဖြိုးကြီးတို့ရဲ့ rap and roll ဆိုတဲ့တခြင်းမှာလည်းအဲ့လိုမျိုးအစိုးရ၃ယောက်ကဟိုကြောပေးထားပြီးတော့အဲ့ဒါကိုဝိုင်းပတ်ပြီးရိုက်တယ်ပေါ့နော် club ထဲမှာကျွန်တော်ခေါင်းထဲမှာကျတော့အဲ့ Maroon 5တခြင်းအပြင်ရှိသမျှတော့အဲ့လိုပတ်ပြီးရိုက်တဲ့တခြင်းတိုင်း short style တိုင်းကိုကျွန်တော်ခေါင်းထဲဝင်လာတယ်ဒါပေမဲ့ဟိုအဲ့အချိန်မှာကျွန်တော်စဉ်းစားရပေါ့နော်အဲ့လိုမျိုးအဲ့ short style ကိုဖယ်လိုက်မလားဒါမှမဟုတ်ရိုက်မလာပါတော့ဒါကကျွန်တော်ရဲ့ choice ဖြစ်သွားတယ်တူတာကိုတိသွားပြီဟိုကိုကိုတန်းတူတာကိုတိသွားပြီတိသွားတဲ့အတွက် choice လုံးမလာဆိုတော့ဒါမှကျွန်တော်ကကြတော့ဘယ်လိုဖြစ်လဲဆိုတော့ director တယောက်ရဲ့အနုပညာဖန်တီးသူကြောင့်စိတ်အားထက်တန်မှုပေါ့နော်ကိုကိုတန်းကကျွန်တော်ကဒီလိုအဝိုင်းပတ်ပြီးရိုက်ရတဲ့ style ကိုအရန်ကိုရိုက်ချင်နေရအရန်ရိုက်ချင်နေရဆိုတော့တော်တော်လည်းကြာပြီပေါ့နော်အရင်တော့ကကျွန်တော် music video တွေရိုက်တော့လည်းအဲ့လိုမျိုးအဝိုင်းနဲ့ပတ်ပြီးရောရိုက်တယ်ရိုက်ပေမဲ့ကျွန်တော် music video တွေမှာတဝိုင်းတီအောင်မထက်ရသေးဘူးပေါ့နော်ဘာလို့လဲဆိုတော့ဟို music video တွေကြတော့ edit တွေ beat တွေနဲ့ကြတော့ဟိုကျွန်တော်အဲ့ဒါကိုမလုပ်ရသေးဘူးအဲ့ဒါကိုစမ်းကြည့်ချင်တယ်အရန်ကြာပြီအဲ့တော့ကျွန်တော်အရှိရာကျွန်တော် YouTube ကားထဲမှာလည်းအဲ့လို short style လေးတွေပါတယ်အဲ့တော့ music video မှာလည်းကျွန်တော်ကအဲ့ short style ကျွန်တော်ကိုယ့်အကူစဉ်းစားမိသွားတယ်ဆိုတော့ဟိုအရန်ဟိုရိုက်ချင်နေရောတူဟိုစဉ်းစားမိပြီးမှတူသွားတာသိရဲဒါပေမဲ့ကိုကိုတိုင်ကဒါကိုတမင်သွားပြီးတော့ဒီတချင်းကြီးကိုဒါကြီးနဲ့တူအောင်လို့လှုပ်လိုက်မယ်ငါကတော့ဒါကြီးကို copy ကူးပြီးတော့ short style ကိုကူးလိုက်မယ်ဟာဆိုပြီးစဉ်းစားလိုက်တာလည်းမဟုတ်ဘူးပြီးရင်ဒီ short style မျိုးကိုလည်းကျွန်တော်ကဟို
ဒရိုက်တာကြောင့်အနေနဲ့ရိုက်ကြည့်ချင်နေတဲ့ဆန္ဒလည်းအရန်ပြင်းပြနေတော့ဟောဒါဆိုရင်တော့လေဟိုဒီ short style မျိုးဆိုတာလည်းဘယ်သူမှဆိုရိုက်လို့ရိုက်နေကြတာပဲလေတကဘာလုံးမှာဒီလိုအဝိုင်းပတ်တာရှိမယ်အပေါ်အောက်ရိုက်တာရှိမယ်ဘေးတွေရိုက်တာရှိမယ်ဟို hand hand movement တွေရိုက်တာရှိရဆိုတော့ဒီ short style လောက်ကိုတော့ဟိုအဆင်ပြေမှာပါဒါပေမဲ့ဟိုတူတယ်ဆိုတာပြောမဲ့လူတွေလည်းထွက်လာနိုင်တယ်ဆိုတာသိရပါဘူးဆိုတော့ဘယ်သူမှမပြောခင်တည်းကကျွန်တော်ကိုယ်တိုင်ကပထမဆုံးဟိုဒီဟာတွေကတော့ဘေးရတွေနဲ့ဆင်တူနိုင်တယ်ဆိုတာသိထားပြီးသားဖြစ်တဲ့အတွက်ဟိုအဲ့လိုမျိုးပြောလာတဲ့အပေါ်မှာတော့ကျွန်တော်အနေနဲ့ဘာမှမဖြစ်ဘူးပေါ့နော်ဘာလို့ဆိုတော့ဒါကျွန်တော်ရွေးချယ်မှုပေါ့လေဒါကျွန်တော်ကိုယ်တိုင်ကဟိုဒီပုံစံမျိုးကိုရိုက်ကိုအရန်ကိုရိုက်ချင်နေလို့ရိုက်လိုက်တဲ့ရွေးချယ်မှုဖြစ်တဲ့အတွက်ပြီးတော့ကျွန်တော်ကဒါကကိုတိုင်အရင်စဉ်းစားမိပြီးမှတူတာကိုသွားတိုက်ဆိုင်ပြီးတူွားတာကိုသတိထားမိလိုက်တဲ့အတွက်ဟိုပြောမယ်ဆိုရင်တော့ဟိုဒီကိုဖန်တီးလိုက်တဲ့အပေါ်မှာလိပ်ပြလုံနေပေါ့နော်ဒါကကိုခေါင်းထဲမှာရုတ်တရက်ပေါ်လာတဲ့ short style မျိုးကိုစဉ်းစားမိွားတယ်ဆိုတော့အဲ့ဒီအတွက်တော့ဟိုရိုက်လိုက်တာပါပြောလာတဲ့လူတွေအပေါ်မှာလည်းဟုတ်ပါတယ်သူတို့ဟို short style တူနေတာကိုလည်းသိပါတယ်ကျွန်တော်ကိုယ်တိုင်လည်းသိပါတယ်ဟိုအဲ့ဒီအတွက်တော့ဟိုဘာမှဟိုဒီ comment တွေပေါ်မှာပြောကြလို့ချင်းမရှိပါဘူးဘာဖြစ်ဆိုဟိုကိုတိုင်လည်းအစားတွေကသိထားပြီးသားဟိုပြောကြမယ်ဆိုတာလည်းသိထားပြီးသားဖြစ်တဲ့အတွက်ဟုတ်တော်လုံးထွက်လာတဲ့အချိန်မှာအကူကံကျင်တယ်လားမတင်သာအောင်ကိုယ့်ရဲ့ခံနေဘောလူမျိုးကွန်မန့်ပြလို့ဟုတ်အဓိကတော့ဒီအပုတ်ရိုက်ရတာကိုကျွန်တော်အရန်ကျင်တ်ပါတယ်ဘာဖြစ်လို့ဆိုဟိုဒါကဟိုဆယ်လကျော်လောက်ကျွန်တော် music video တွေမရိုက်ဖြစ်ပဲနဲ့ပြန်ရိုက်ဖြစ်တဲ့တခြင်းလည်းဖြစ်တယ်ပြီးရင်ဟိုဒီတခြင်းကိုလည်းကျွန်တော်အရင်အစတည်းကကြိုက်ထားတဲ့တခြင်းလေးလည်းဖြစ်တယ်ပြီးနောက်တစ်ခုကဟိုပို့ပြီးကျင်တ်ပီတီဖြစ်ရတဲ့ဟိုအချက်ကတော့ဒီတခြင်းကိုရိုက်လိုက်တဲ့အတွက်ကျွန်တော်ကဘာကိုခံစားလိုက်ရလဲဆိုတော့ဟိုပေါ့ချက်ချင်းမြစ်တာပေါ့နော်ချက်ချင်းမြစ်တာဆိုတာဟိုဒီအမျိုးသမီးအဆိုတော့အများကြီးကမတ်တင်စာမော်ကိုသူတို့ကဟိုလေးစားမှုချစ်ခင်မှုဟိုတန်ဖိုးထားမှုနဲ့ကုညီကြရပေါ့နော်အဲ့ဒါရဲ့တန်ဖိုးကိုကျွန်တော်ကတိလိုက်တယ်ဘာဖြစ်လို့ရိုက်ကွင်းရက်မာတယ်ဟိုကျွန်တော်တို့ပြောမယ်ဆိုရင်ဟိုဒီလိုမျိုးအားလုံးကနမဲကြီးနေတယ်အလုတ်ရမ်းများနေတယ်ဆိုတဲ့အချိန်မှာကိုယ်ကိစ္စနဲ့ကိုယ်တော်ရှုပ်နေတယ်ဆိုတဲ့အချိန်မှာသူများရဲ့ကိစ္စကိုဝိုင်းသွားပြီးတော့ကုဖို့ဟိုအချိန်ပေးဖို့ဆိုတာဒီခေတ်မှာတော်တော်ရှားနေပါပြီအဲ့ဒါတယောက်နှစ်ယောက်မဟုတ်ဘူး28ယောက်လောက်ကဒီလိုတည့်ရက်ထဲမှာစုစုစီစီနဲ့ကူညီနိုင်ဖို့ဆိုတော့ဒီ sense လေးပေါ့နော်အားလုံးကမသိစမ်းမဟုတ်ချစ်ခင်ကြတယ်ဒီရိုက်ကွင်းရက်မှာဆိုတော့အကုန်လုံးကပျော်ပျော်ရွှင်ရွှင်နဲ့ရိုက်ကြတယ်ဆိုတဲ့အချိန်မှာကျွန်တော်ဟိုကြည့်ရင်တော်တော်ပီတိဖြစ်တယ်ပေါ့နော်ဟာအနုပညာရှင်ခေါင်းတယောက်ကဒီလိုမျိုးအသက်အရွယ်တစ်ခုရလာတယ်အခုမတင်စားမှာဆိုမြန်မာပြည်မှာဆိုရင်ဒါဟို diva ပေါ့နော် legend ပေါ့ဟိုနှစ်တီကာလာတွေအများကြီးလည်းသူဖြတ်တန်းလာပြီးအောင်မြင်မှုတွေလည်းအများကြီးစိုက်ထူလာပြီးအကုန်လုံးရဲ့လေးစားမှုကိုလည်းသူရထားရဆိုကိုလည်းနောက်တစ်ချိန်အနုပညာရှင်ဖြစ်လာလို့ရှိရင်ဟိုအရွယ်တစ်ခုအနေထားတစ်ခုရောက်လာလို့ရှိရင်ကို့အပေါ်မှာလူတွေဘလို့သဘောထားပါမလဲပေါ့နော်ဒီမက်တင်စာမပေါ်မှာအားကျမှုလည်းဖြစ်တယ်ပြီးရင်သူတို့ညီအနုပညာညီမတွေအချင်းချင်းစီလုံးမှုအပေါ်မှာလည်းအရန်ကိုပီတိဖြစ်တယ်ပေါ့အဲ့တော့ကျွန်တော်အဲ့ဒီတစ်ချိန်လေးရိုက်လိုက်ရတယ်ရိုက်ခွင့်ရတာတော့ကျွန်တော်အရန်လည်းဂုံယူတယ်အရန်လည်းပျော်ရွှင်တယ်ဟိုအဲ့အကြောင်းလည်းကျွန်တော်ဟိုထုပိုင်စော်ဦးဆိုပြီးတော့ဂုံယူစွာနဲ့ဟိုနာမည်ကိုတေချာထိုးတာပေါ့နော်ကျွန်တော်နာမည်တက်ထားတယ်အနုပညာဟိုဖန်တီးမှုတိုင်းကိုကျွန်တော်ကဂုံယူတယ်ဟိုလိပ်ပြလုံနေပေါ့နော်ဟိုကျွန်တော်အကြောင်းဘယ်လိုပြောမလဲကျွန်တော်ရဲ့အနုပညာဖန်တီးထားတဲ့တောက်လျှောက်ရုပ်ရှင် music video ကျွန်တော်ရဲ့အပြင်ကစိတ်နေသဘောထားခံယူချက်ကိုတိတဲ့လူတိုင်းကတော့ဟိုကျွန်တော်ဟာဒီ original ဖြစ်တည်မှုဟိုဒီကိုပိုင်ဖန်တီးမှုကိုဘယ်လောက်တန်ဖိုးထားလဲဆိုတာတိပြီးသားဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ကတော့ဟိုလိုမျိုးအကြောင်းတိုက်ဆိုင်လို့တူွားတဲ့အပေါ်မှာအထွေထူးရှင်းပြเสียမရှိဘူးဒါပေမဲ့မသိရတဲ့လူတွေပြောကြတဲ့အပေါ်မှာလည်းစိတ်ဆိုးเสียမရှိဘူးဒါအကြောင်းကျွန်တော် choice နဲ့ကျွန်တော်ဒီလိုမျိုးပုံစံကိုရိုက်ချင်လို့ကိုရိုက်လိုက်မိတဲ့အတွက်ပေါ့နော်အဲ့အတွက်ဒါပေမဲ့နောက်ပိုင်းနေမှာတော့ကျွန်တော်အနေနဲ့ပို့ပြီးတော့ဟိုဘယ်လိုမျိုးထပ်ပြီးတော့ဖန်တီးလို့ရလဲဟိုအဲ့လိုမျိုးဟာတွေတော့အများတန်းစူးစမ်းပြီးစဉ်းစားသွားမှာပါဟုတ်နောက်တစ်ခုအကြံတစ်စေး